ဆိုင်ရာဘာပြီးတော့မှဘာသာရေးနဲ့ပတ်သက်ပြီးတော့မှလှုပ်ဆော်ပြောဆိုမှုတွေဟာသိကြရကျွန်တော်တို့ဒီလှုပ်ဆော်မှုတွေဟာအများကျွန်တော်တို့ဥတည်တာဒါတွေကိုဒါတွေပြောပြီဆိုလို့ရှိရင်အများကျွန်တော်တို့အကြမ်းဖက်မှုတွေစီကိုကျွန်တော်တို့ဥတည်တယ်ရှိတယ်။ပြည်သူများပူးပေါင်းလှုပ်ရှားမှုဖွဲ့ page ဖွဲ့ဟာမြို့နယ်ပေါင်း129မြို့နယ်ကိုစောင့်ကြည့်လေ့လာခဲ့ပြီးပုံမှန်မဲဆွယ်စီယုံရည်နီးတွေဖြစ်တဲ့လက်ကမ်းစာဆောင်မျှဝေတာတွေဟောပြောတာတွေကိုအဓိကထားလှုပ်ဆောင်တာတွေ့ရပြီးID နည်းပညာကိုအသုံးပြုတဲ့ SMS, email နဲ့ mobile တွေနဲ့ဆက်သွယ်ပြီးမဲဆွယ်စည်းရုံးနာတွေနည်းနေသေးတယ်လို့ထုတ်ပြန်ခဲ့ပါတယ်။ပါတီတွေကထိပ်ပိုင်းဆိုင်ရာခေါင်းဆောင်တွေကိုယ်တိုင်စည်းရုံးရေးဆင်းတာတွေ့ရပြီးစည်းရုံးရေးလုပ်ငန်းတွေမှာအစားအသောက်အဝတ်ထည်နဲ့ငွေကြေးတွေပေးတာတွေ့နေရပါတယ်။ပုဂ္ဂိုလ်ကြီးဆိုင်ရာထိခိုက်ပျောဆုံမှုတွေအနည်းချင်းရှိနေတာတွေတွေ့ရတယ်လို့ဆိုင်းရဲကျော်စွာမြင့်ကပြောပါတယ်။ကိုယ်စားလှောင်းတွေကမဲဆွယ်တဲ့အခါမှာသူတို့ကိုယ်တိုင်မဲဆက်သလားဒါမှမဟုတ်ရှင်သူတို့ဘယ်သူပါဝင်ပြီးတော့မှကုညီမဲဆက်တယ်လို့ကျွန်တော်တို့မေးတဲ့အခါမှာကျွန်တော်တို့တော်တော်များများကတော့ပါတီကောင်းဆောင်ပိုင်းကလူတွေမဲဆက်တာများတယ်ဆိုတော့အဲ့ဒါမျိုးကျွန်တော်တွေ့ရတယ်နောက်ချက်ကတော့ဘလို့ပစ္စည်းတွေဝေငှတယ်ပေါ့လေဆိုတော့နေရာမှာလည်းကျွန်တော်တို့အများသောအပြင်ကတော့ကျွန်တော်တို့လက်ဆောင်ပစ္စည်းပေးခုနပြောတဲ့ပို့စာတွေပေးတာများရှိမဟုတ်ဒီလက်ကမ်းဆောင်တွေပေးတာမျိုးရှိမယ်ခြားပစ္စည်းပေးတာရှိမယ်နောက်ဒါမဲ့လည်းကျွန်တော်တို့အခြားလက်ဆောင်ပစ္စည်းအသေးစားလေးတွေနောက်ပြီးတော့မှကျွန်တော်တို့ဒီအစားအစာတွေဥပထည်တွေလုံးကြီးလိုဟာမျိုးတွေအဲ့ဒါပြီးတော့မှကျွန်တော်တို့ငွေကြေးပေးတာမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်ဒါတော့ကျွန်တော်တွေ့ရှိချက်လိလာရဲခါမှာပုဂ္ဂိုလ်ကြီးတိုက်ခိုက်မှု900ရာခိုင်နှုန်းဘာသာရေးကြားမှခွဲခြားလုံဆောင်မှု200ရာခိုင်နှုန်းရှိတယ်လို့ဦးဟန်စိုးထွန်းကပြောပါတယ်အရက်ဖက်အဖွဲ့အစည်းတွေအနေနဲ့တနိုင်ငံလုံးတိုင်းတာဒီစောင့်ကြည့်ဖို့အခက်အခဲရှိပေမဲ့ရွေးကောက်ပွဲနေ့မှာတော့တနိုင်ငံလုံးတိုင်းတာဖြစ်ဖို့ကြိုးစားသွားမယ်လို့လည်းပြောပါတယ်။နော်ဒီ2015ရွေးကောက်ပွဲကြမှာဒီတရားဝင်စောင့်ကြည့်ခွင့်ရတယ်ဆိုရင်အနေအထားကိုကျွန်တော်တို့ CSO တွေကရတာပါ။ဒါကြောင့်မလို့လေဒီဗမလိုက်တဲ့စောင့်ကြည့်တဲ့တရားဝင်အနေအထားနဲ့ကျွန်တော်တို့စောင့်ကြည့်တဲ့အခန်းကဏ္ဍတွေကျွန်တော်တို့ကပါဝင်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ရဲ့အနေအထားကဘာလဲဆိုရင်ကျွန်တော်တို့တွေ့ရှိခဲ့တဲ့ဟာတွေကို evidence ပေါ့ဗျာကျွန်တော်တို့ရဲ့ observer ပေါ့အဲဘူးနေပြောရင်ကျွန်တော်တို့တွေကလည်းဒီတနိုင်ငံလုံးအတိုင်းဓာကြီးကိုလို့ပြောပြီးမယ်နေရာတိုင်းတော့ကျွန်တော်တို့လည်းမသွားနိုင်ဘူးမြို့တိုင်းလည်းမသွားနိုင်ဘူးသို့တော့ရွေးကောက်ပွဲနေ့မှာတော့ကျွန်တော်တို့မြို့တိုင်းကိုတော့ကာပါဖြစ်အောင်ကျွန်တော်တို့ယူဆထားပါတယ် Facebook ဟာ September 10ရက်နေ့ကနေ October 17ရက်တွင်ကိုယ်စားလှယ်လောင်းတွေကိုတွေ့ဆုံမေးမြန်းမှုစုစုပေါင်း2662ကြိမ်ပြုလုပ်ခဲ့ပြီးမဲဆွယ်ဟောပြောမှုပေါင်း1609ခုကိုစောင့်ကြည့်ခဲ့တာလည်းဖြစ်ပါတယ်မြို့နယ်ပေါင်း129မြို့နယ်ကိုလေးလာသူ129ဦးကစောင့်ကြည့်ခဲ့တာဖြစ်ပြီးတော့ရွေးကောက်ပွဲကော်မရှင်ရဲ့ Code of Conduct ကိုချိုးဖောက်လို့တိုင်တန်းမှုတွေပြုလုပ်ထားတဲ့ပါတီတွေလည်းရှိရမှာဒီကိစ္စကိုပေးစရဲ့နောက်ထပ်မဲ့စီရင်ခန်းစာမှာဖော်ပြသွားဖို့စီစဉ်ထားပေမဲ့ကျင်းဝတ်ချိုးဖောက်မှုအများဆုံးပါတီတွေကိုတော့ဖြုတ်ဖော်မေးမြန်းထားတာမရှိခဲ့ပါဘူး